ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမောကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြည်ဘော့တွင်စနေ9လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဇမကယဟန်ဝိတ္ထုအမှတ်1တရားတော်အမောင်တို့ခေါ်မှာသူသက်ကူလို့လို့ပြောတာပါလေဒီပါလေတန်တပါလေပဲအဲဒီလိုဒီမင်းငါးခဏဆစ်ဆစ်ဘုရားကဆိုတော့ဒီရပါဘူးပါရင်ပါနာဆိုတော့ဒီကကြုံလို့လုပ်တယ်လို့မြင်နေတော့ဘုခန္ဓာဒုက္ခဝမှာဆစ်ရှင်လို့သစ္စာမြင်ပြီးလုပ်ရဆောင်ပါဘာလို့လဲဘယ်လိုလဲမပါရောဆိုတော့မပြတ်ဘူးတော့ဒါကလည်းနတ်ခန္ဓာရောဆိုရလားနတ်ခန္ဓာမရတဲ့ဥစ္စာဒီခုတည်းကုတော့မှာနောက်ခံနာရတဲ့ကုသိုလ်ကုသိုလ်ဒီသစ္စာဉာဏ်နဲ့ကုသိုလ်တွေကိုသွားပါမှန်ပါမသွားဘူးသွားတယ်ဒါကြောင့်ဒီမင်းကပြောမှပြောဒီကုသိုလ်ကုသိုလ်အကောင်းဆုံးလို့မှတ်ထားလို့မဖြစ်ဘူးဆိုတဲ့ဒီကိုသင်ပြနေတယ်မှန်ပါဒါကြောင့်ဒီမတ်စံတရားကလာလို့မလို့မနစ်ကြဒီမတ်စံတရားဒီမတ်စံတရားဒီကုသိုလ်ကနေသောမမတ်တို့ကုန်ကြောက်ကြည့်ကြတာဇာတ်မကျင်သေးတဲ့နောက်ကိုဂုံတိုင်းမှာသာဆိုရင်တို့မှန်းကြည့်ပေါ့မဟုတ်လားမမတ်တို့ကမှန်းကြည့်မပေါ့ဘူးဘယ်စံသားကစံသားရရတော့ရှင်းစစ်ဟုတ်လားသူတို့လက်သိပါတယ်ဘယ်စံသားကစံသားရရတော့နာနာအဲ့တော့ကိုရဲ့ကံကြောင့်ကျန်မှန်းတို့ကိုကျွမ်းမှန်းတို့ကိုသိကြမသေးတော့မသေးတော့ဘယ်မှာကံကံအကြက်ကဆက်ပြီးတော့ဘုရားရှင်ကြီးအများတော့လုပ်နေတော့လောက်ပါရဲ့ဘုရားမနာဘုရားအဲဆက်ပြီးတော့ဒီကံကံအကြက်ကဘုရားဘုရားမှတ်ပြီးယူသွားလိုက်ခြင်းပြန်ဒါကကုန်ပါခွန်စင်းနေတယ်မနာဘုရားလုံးများတော့တဲ့ကုဒုက္ခကိုရှာတဲ့ရှိရှင်ကြီးရှိသေးတယ်ဟုတ်ပါဘူးသမန္တရကျတဲ့မတ်စစ်တူရောမှာဇမားစစ်ပေါ့ဒီဘက်ကတော့သေဘဲလိုကောင်ကတော့ဘုရားတတ်တာတော့မျိုးတော့ကုသိုလ်ကတတ်တာပြန်ပြဒါကုတ်ဆုံးဆုံးနေတယ်မနာကုသိုလ်လုံးများတော့လည်းကုဒုက္ခကိုရှာတဲ့ရှိရှင်မျိုးရှိသေးတယ်ဟုတ်ပါဘူးဒီဘက်ကသမန္တရကျတဲ့မတ်စစ်တူရောမှာဇမားစစ်ပေါ့ဒီဘက်ကတော့သေဘဲလိုကောင်ကတော့ဘုရားတတ်တာတော့မျိုးတော့ကုသိုလ်ကတတ်ဘာလဲဘုရားကဘုရားကဘုန်းကြီးပုံရံရုပ်သက်ပါလို့ဆိုတော့သက်ပြမှုကျင်းတဲ့ပုဂ္ဂိုလ်ကိုကိုယ့်အကုန်ကိုထိုးလိုက်တော့နာမ်တတ်ပါဆိုတော့ဘုရားကဒီမိုက်ကပါလားသက်ပြမှုကျင်းတဲ့ပုဂ္ဂိုလ်ကအနေနဲ့ဘုရားကြီးနဲ့ပုဂ္ဂိုလ်ကနာမ်တတ်ပါလို့ကိုထိုးလိုက်တဲ့အခါကျတော့ဒီသက်ပြမှုမာလောက်မိုက်တယ်ရှိသေးတယ်အကြည့်ပါဘုရားအကြောလည်းပြန်မကြဘူးကြာနောက်ခတ်ဖြေဖို့ရကိုဆိုးတယ်ဘာလဲငရဲမှာခန္ဓာကြီးရဆိုတော့ဆိုးရမှာခန္ဓာကြီးဒီဘဝရသာသာကနေနောက်ခတ်ဖြေရတယ်ဆိုပြီးကြာကမဟုတ်ဘူးကမာသစ္စာကကုသိုလ်လို့ဆိုတော့ငွေဆိုးတယ်ဆိုဘာလဲပုံမြင်တဲ့ဆရာကမှန်းနေတယ်မှန်းနေတယ်ဆိုတာကိုသိစားပြေးမှတာဟောမသစ္စာပေါ်ဘာလဲငမင်ပေါ်ပါရနေနော်အဲဒါကြောင့်ဒီလိုဆက်ဖတ်နေတော့ဒီကုလူလုံးစစ်ပါလို့မလို့လို့ဘုရားဓမ္မကြီးကလည်းတော့မြန်မာလူကြောက်မှန်းလို့မှတ်လိုက်တာပေါ့ဥစ္စာပြန်မှတ်ဥစ္စာမရှိလို့မင်္ဂလာပါမရှိဘူးဥစ္စာမရှိလို့ဥစ္စာမရှိလို့ပါတယ်ဟုတ်ဥစ္စာကြည့်တဲ့ပုဂ္ဂိုလ်ကတော့ဒီဒုက္ခဝမှာကြောက်ပါလို့ဤလာသံဒုက္ခဝိသုကိုကြောက်လို့ညွန်လို့ငုံလို့ဆိုပြီးသစ္စာနဲ့ဉာဏ်နဲ့လွဲ့တဲ့ခါကျတော့ဩဝိဝတ္တဝမစစ်တဲ့ကုသိုလ်ကဖြစ်တယ်။မှန်ပါဘူး။အဲ့တော့ဒါရောဘယ်လိုကဘယ်လိုရှင်လဲ။နဘာလို့လို့ကွာနိဗ္ဗာန်တူကျော်ဟောတူ။နိဗ္ဗာန်တူကျော်ဟောတူဆိုမင်းထဲလို့ကောင်းတာပါပဲလို့သင်ရဆိုတော့ရောဂံရတာကောင်းတယ်။မှန်ပါဘူး။ကိုယ်ဉာဏ်ကနောက်ခံတာကြောက်နေလို့ရှင်လွဲ့။မလဲဘူးလဲပါဘူးအဲ့တော့ဘုံဉာဏ်နဲ့ခန္ဓာမသိပ်ပါမှသေမှန်ကြည့်ဖြစ်မှန်ဆိုတော့
ဒါမှမဟုတ်ဘုရားကကိုမဟုတ်ဘူးလေ။ဟုတ်ပါဘူး။
ဟုတ်ပါဘူး။အဲဒါကဓမ္မရယ်လည်းသူရယ်မှတ်ပြရတာ။ဩ။ဒ
နားလည်းငါဆောင်းနေဆောင်းနေတယ်ပဲစိတ်ကြတော့ငါကျန်နေကျန်နေတယ်ပဲဆိုပြီးအနန္တကရတဲ့ပုဂ္ဂိုလ်သူတောင်းထားတဲ့ပုဂ္ဂိုလ်ဆက်ပြီးကျန်နေခြင်းကလို့ပေါ်ရအနန္တဘောဘာလဲမြေကြီးကနေတော့ဒုစက်ကတတ်မယ်မနာအနန္တရှိဒုစံရှိပါမနာအဲ့ဒါကျွန်တော်တို့ကမသိသေးတဲ့ဓမ္မတွေကတော့ဩခန္ဓာငါးပါးဒီလိုပြောတယ်ဒီဆုံးကတော့တော့ဒီလက်ကသံဃာဒီလက်ကလည်းသံဃာဒီလက်ကလည်းပြောနေသူနဲ့ခန္ဓာငါးပါးကတော့ကိုယ်မှာကိုယ်လိုကိုယ်ဆက်ပြီးရလိုက်ကြတာပဲဒီမှာကဉာဏ်ဒီဇနတာအစ်မခန္ဓာကိုယ်ပေါင်းမနာဘာမှမလဲခန္ဓာကိုယ်ပေါင်းရောက်လာတာကတော့တတ်မယ်လို့ရလို့ပြောတာမှန်ပါတယ်အဲ့ဒီပြန်လာခြင်းကဘာလဲ။တောက်ပါဘူး။ဒါလည်းဒီမျိုးလည်းဘာလို့လဲဆိုတော့အင်း။အာဒီလိုဆိုကြမယ်ဆိုခဏခဏငါးပါးယူထုတ်ပြီ။မှန်ပါဘူး။ခဏစူတောင်းတဲ့ပုဂ္ဂိုလ်ကမှန်ပါဘူး။ဒုက္ခရဆင်းပြေနေတာလားမှန်ပါဘူး။ဒုက္ခရဆင်းပြေပြီးမှဒီပြေနေဆန်းတော့ဘန်တော့ဒီငါတို့ရှိတယ်ဘယ်လိုဖြစ်တော့ဆန်းတော့မိုးကနေလင်းချမ်းတော့အားဦးမှာကျစီနေပါဘာလို့သူကရေးသက်တာဘယ်နည်းနဲ့ဝန်းလာတာတော့တော့မလုပ်ရတာတော့မလုပ်ရတာသူကအကျမ်းလာတယ်ဆန္ဒဆန္ဒရှင်တော့ဖောက်ပါနေတယ်ဘာလို့လဲမဟုတ်ပါဘူးဘာလို့လဲခမားရဲ့ဆန္ဒဆန္ဒရောက်တာတော့မလုပ်ဆန္ဒတာဘာလို့လဲအဲ့တော့ဒါကမှရေးကြတယ်တော့ခန္ဓာကိုယ်ဆန္ဒဘယ်လိုပါဘူးရေးသက်တာဒီဆန္ဒရောမဆိုတော့အာရည်ရွံ့မှာမရှိပါဘူးခင်ဗျာဒီဘက်ကကြာမှာမရှိလို့ဆံနေတာမှန်ပါဘူးဆံနေတယ်ဒီဘက်ကကြာမှာမရှိလို့ဆံနေတာဒီဘက်ကကြာမှာမရှိလို့ဆံရပြီးကြလုံးကပြီးကြချင်းချင်းရဟုတ်လားသူ့မှာမေတ္တာနဲ့ပို့နေတယ်မှန်ပါဘူးအောင်ရတော့ဟုတ်ဘူးအာဇနုဆိုတဲ့ခဏငါးပါးကိုအဝေကကြာမှာရှိလို့ဟောင်းလို့ပြရပါတယ်ဒီအရစိတ်စံတဲ့ရင်းရှိလို့ဟောင်းလို့ပြရပါတယ်တော်စီဘက်ကမှန်ပါဘူးဒီဘက်ကဆိုသူခန္ဓာငါးပါးကိုခန္ဓာရဲ့သူတောင်းလို့ရောက်လာတဲ့ခန္ဓာငါးပါးကဘယ်သူ့မှာရောက်တော့တော့ရောက်မှာဒီဒီဘက်ကနာဖောက်ပြန်ပြီးရောင်ဖောက်တက်လိုက်မှာဆိုတော့သိရမှာဝိညာဏကဆောင်းနေတာဆောင်းပြီးသာမန်တက်လိုက်မှာသိရတော့ဝိညာဏခန္ဓာကအမှန်မှပြီးလမ်းဆံပြီးပြောင်းလို့ရတယ်သိရတော့ဝိညာဏကမကြောက်တော့လို့ဆောင်းလို့တိုက်တွန်းပြီးတက်လိုက်မှာသိရတော့ဒါကြတဲ့ကိုယ်စိတ်ကိုမနာမနေဒီစိတ်တော်ကိုလည်းဆင်းတယ်ဆင်းတယ်ဒီစိတ်ပုဂ္ဂိုလ်တွေကဘယ်လိုလဲမနာဘူးသိရတယ်အဲဒီကဘာလို့လဲဆိုတော့ဘယ်လိုလဲမနာပြေတာဒီကရတာပါဘုရားကနာတော့လည်းသူတောင်းနေကြတာသူတို့ကမဟုတ်ဘူးခရတဲ့ခင်ဗျားတို့မသိတဲ့ပုဂ္ဂိုလ်အဖေကနေသူကလုံးမဟုတ်တတ်တယ်လားမနာဘူးတတ်တယ်ခင်ဗျားတို့မဟုတ်အမှားတောင်းတဲ့ပုဂ္ဂိုလ်တဏ္ဍာမရောက်မှန်ပါဘူးမရောက်ဘူးမှန်ပါဘူးရောက်ရတာကတော့အရတော်ကိုကြွားမှာအောင်းမှုတွေကိုမှန်ပါကြွားတာဒီခဏငါးပါးနဲ့ကိုယ်ကိုယ်ကိုသုံးသုံးဘာမှမပြောတဲ့အတွက်အမျိုးတောင်းငါတို့ကဝန်တာလိုက်တာဒီလိုရတာနှောက်တယ်ဒီလိုရှိလာနှောက်မယ်လက်ကနှောက်မယ်ငါပုဂ္ဂိုလ်ကကြွားနေတာကတောင်းနေတဲ့နှာခေါင်းကသူ့နဲ့ဆက်နေတယ်ဘာမှလိုလိုမရှိဘူးဟုတ်ပြီကွာကိုယ်ခန္ဓာကိုတတ်မဲ့ခန္ဓာကိုအမှန်အတိုင်းဉာဏ်ကနေပေါင်းဟောက်မှန်ပါဘူးဉာဏ်ကဉာဏ်တတ်မဲ့ခန္ဓာကိုပေါင်းတာဉာဏ်ကိုပေါင်းတာပေါင်းတာအကျဉ်းကိုဉာဏ်ကနေပေါင်းပြီးကြတာဒါလို့ဆိုအော်ခန္ဓာကိုသူမပေါင်းအောင်ဉာဏ်နဲ့မသိပေါင်းအောင်ဉာဏ်နဲ့မသိဟမ်အမှန်အမှန်ဆိုအောင်တော့အခုဒီတရားကိုနားရတော့ဘုရားရတော်ကြီးသွားဆိုတဲ့ကအတော်မှားတယ်မှန်ပါဘုရားရတော်ကြီးသွားဆိုတဲ့ကသုံးပါဟောအတော်မှားတယ်လို့ဆံပြောပါဘုရားရတော်ကြီးသွားဟောမှာလို့မှခင်ဗျားတို့ကိုယ်သူရဲ့စက်ကဘုကုံပမတော်လိုလိုက်ပြီမှာပါမှန်ပါပမတော်စက်ကလည်းလိုလိုက်ရုပ်ကလည်းလိုလိုက်သတောင်းတဲ့ပုဂ္ဂိုလ်အလိုလိုက်ဒီတော့ကကြရမှာတမ်းမှန်ပါအဲ့တော့ဘုရားစကားကိုတခါရရပြတာခင်ဗျားတို့ဩညမလို့ပြောမလို့မသာသင်္ကန်းပို့ဦးကြလို့မေးတာနည်းနည်းပြောတာခင်ဗျားမကားဘူးမှန်ပါဟ
ါဘာဖြစ်လို့ဘုံဒီမလာဘူးငားရဘူးလားဆိုတော့သူတောင်းထားတဲ့ပုဂ္ဂိုလ်ကဒီသက္ကံကတ္တမလားမလားဝေဒနာတတ်တယ်မပါလားသင်္ခါတတ်တယ်မပါလားသမ္မာသီဝတ်ဆိုတော့သင်္ခါတတ်မလားဟုတ်ကဲ့မတော်တဲ့အကြံကြွားတဲ့သွန်းလိုက်ကြွားကြွားလိုက်တာတော့သိနေပါ့မလားသူစိတ်ဒီမနာညာနဲ့ဆက်ပြီးကြွားတာမလားစက်တက်ပါမလားမကြည့်ဘူးလားသိတာလဲအဲ့ဒါကတော့မသာဘူးဘာမသာဘူးမလို့ပြောတယ်ငါတော့ရှားနေတယ်မသာဘူးနဲ့ဆင်းရဲတော့ပြောတယ်မလားမဟုတ်ပါဘူးလေသူ့အတွင်းကိုကျန်တာဆိုတာခါးကားလာတယ်ဆင်းရဲတော့တောင်းလို့ခါးကားလာတယ်ခန္ဓာငါးပါးကတပါးပါးကတ်မလားလည်းကြည့်နေတော့
်ဘယ်လိုကြီးကြီးပါသမီးဒီလိုတော့မပြောကြပါဘူးလားပြောကြပါလားဟာသူတော့ကြောင်မိတာပေါ့နေတာပါလားမှန်ပါဘူးကိုတွင်းသူကျန်လာချင်းကပေါင်းနေတာပါလားဆိုတော့ပြောပါဦးဟာသူသူနဲ့ပြောင်းတော့မပုပ်ဘူးသူသူကျန်လာပြောင်းလို့မသက်သာဘူးသိရမသိပါဘူးအောင်ဒီလိုပဲကြောင်းနေကြတာပေါ်ကြမှန်ပါပါတောင်းလို့စိတ်ထောက်မှန်းကြတာအဲဒုက္ခကပြိဏခေါ်ဖို့မလိုဘူးမှန်ပါဒုက္ခကလည်းပြိဏခေါ်သူတောင်းခဲ့ရတဲ့ကိုငါတောင်းဆိုအမြဲတည်းသက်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 သဘောတူတယ်တောင်းရုပ်ကြီးကသူတောင်းခဲ့ရတဲ့ကိုသိတယ်အာမနေသမားတွေအရင်ကတောင်းခဲ့တော့မဖြစ်ပြအောင်ကိုပဲလမ်းခဲ့ပါလို့ခေါ်တဲ့လို့ပြောတယ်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 သာကုန်ရတယ်လို့ပြောတာ။သွားတယ်။သွားတယ်။သွားတယ်။အဲဒါကျင်းရတဲ့တူရဲ့ငံငံမရှိမှမဟုတ်ဘူး။ဟုတ်ကဲ့။ဟုတ်ကဲ့။ပြောတယ်လို့ကလည်းရှားမှရှားကိုမှန်။ဒီတရားကိုတရားနာမှာမနာရလို့ဆိုရင်ကျွန်တော်ကြက်တူပေါင်းဖြစ်တယ်။ဘယ်သူမှမလို့။ဟုတ်ကဲ့။ဒီမှာပုဂ္ဂိုလ်ကသူကြောင့်လို့ဆက်လာတာပုဂ္ဂိုလ်နဲ့ရှိသေးတယ်။ဟုတ်ကဲ့။ဒါနဲ့မျိုးလည်းကြားလိုက်ရင်သင်ဒီမျိုးတက်ဆက်မလာလို့သာမလာရားဟောတဲ့ခါခန္ဓာဥပဒါနဲ့ပြုစေရက်ခြင်းနဲ့ပြုစေတဏ္ဍပုဂ္ဂိုလ်ပြုစေမှန်ပါလားဘုရားကဘုရားဟာပါသိကြတာလည်းမလို့ဒီပြုလို့ပြန်မရှိမှလို့မှန်ပါလားဘာဖြစ်ကြလဲမသိဘူးလို့ပြောတယ်အဲဒုက္ခိတော့ခဏခဏနဲ့ဆိုလို့ပြန်ခန္ဓာမျိုးကိုမှန်ပါပေါ့ဟမ်မှန်ပါတဏ္ဍပုဂ္ဂိုလ်လည်းမသိတာဘုရားငါတဲ့ဒီပြတ်ပန္နုမရခန္ဓာရုပ်ဆိုပြီးဒီမှာတော့ပူဇော်ကြမှန်လားခန္ဓာရုပ်ခန္ဓာပူဇော်တာနဲ့ဟုတ်လားဘာသာနဲ့ကုန်စိတ်ကြီးကများတာခန္ဓာပူဇော်တာတော်တော်ရင်းကြီးပေါင်းတာပါဟုတ်ပါဘူးဆယ်လုံးရင်းကြီးပေါင်းတာမှပြောရမလားခိုင်းရင်ဘယ်လိုပေါင်းတာလဲမေးတော့မှာဘာလဲဘာလဲပေါင်းပေါင်းတော့ဆိုလို့ရှိရင်ဒီလိုကြာမှမသိဘူးတော့လိရပြောင်းတာပဲ။အဲ့ဒါနဲ့ဟုတ်ပါတယ်။ဒါကဒီနိုင်ရေးပြန်သက်သာသူဒီကပုဂ္ဂိုလ်ကဒီရောင်းလာရ။ဟုတ်ပါဘူး။သက်သာမသိတဲ့ပုဂ္ဂိုလ်ဒီတရားဟောလို့ရှိရင်သူကဘာလုပ်တယ်လဲဘာမှမကုန်ဘူး။မှန်ပါလား။သူကအခုတော့ဆက်တဲ့ပုဂ္ဂိုလ်ကသင်မကဘူးသူလည်းကြောက်နေခန္ဓာကြီးကိုမှန်းချွတ်ရတယ်။ဘာသာမခန္ဓာပုဂ္ဂိုလ်နဲ့မန္တနာကိုသနာကျင်းလာမှန်းချက်မဲ့ရပါဘာသာဘောပါဘာသာဒါကြောင့်ဒီဘာရောဟောနေတယ်ဆိုတော့သနာကဟောဘာသာသနာခန္ဓာပုဂ္ဂိုလ်ဆုံးဘာသာယုံနေတယ်သနာဘယ်ပေါ်မှာသနာဘာလို့ဆိုတော့အဲအထင်ဆုံးလူကလည်းရန်ဒီရှိတယ်ဘာသာပေါ်ကြဘာသာသင်္ခေတလူကအထင်ဆုံးရတဲ့ခန္ဓာဘာသာသနာလူကလည်းတန်မှန်ဆုံးပါရန်ဒီရှိတဲ့ခန္ဓာဘာသာအဲ့ဒါသနာကကကျန်ကျန်လေးရှိတယ်ရှင်။အဲမဟုတ်ဘူးကျန်လို့ရှိရင်တော့မှန်ပါဘူး။ဒါကရံကြီးကျန်တယ်။မှန်ပါဘူး။ဒါနဲ့ကြောင့်မဟုတ်ဘူးတော့မကျန်။ကျန်လို့ရင်လည်းမရတတ်တာတော့မကျန်ဘူး။ဟုတ်ပါဘူး။ဟမ်။မှန်ပါဘူး။သတ်မှတ်ကနာငါးပါးတော့မှန်ပါဘူး။ဒါပြောင်းနေတာဟုတ်ကွာပြောပါအောင်။ဟုတ်ပါဘူး။ကျန်တယ်မှန်ပါဘူး။ဒါကြည့်ကြခဏလေး။ဟုတ်ပါတယ်ဗျာပါတော်ဘုရားမြေကိုဇံပြလိုက်ကြည့်ကြတာမှန်ဆိုရင်ကြောင်းကြည့်ပြီမှန်ပါဘုရားမြေကိုဇံပြဟာအမြန်တန်ဆုံးပဲဆိုတော့ပေါ့လားဟုတ်ပါဘူးနာမည်လာမှုတွေမလာမှုငါးပါးဟုတ်ပါလားဥစ္စာမှာမဟုတ်ပါဘူးဘုရားမှာမှန်ပါဘုရားဟောင်းအခုဒီကံအရေးကိုဒီသူတော့ကြားလို့မသိလို့ရှင်ဆရာကျွန်တော်မသားကြီးကပို့ဒီပုဂ္ဂိုလ်ကိုလည်းဒီပတ်မှာပါမနာဟုတ်ပါမနာအာရမရရှိနေတယ်ဆိုရင်ဝါရရပြည့်စုံတယ်ဟုတ်ပါပရိသတ်ပြည့်စုံတယ်ဒီကလည်းဆိုဒီပတ်မှာပါမနာဟုတ်ပါအစားလောင်မှုကိုသွားရတယ်ဝိသခဏသတ်မနာဆေးမှာသွားလို့ဆိုရင်ဒီပတ်မှာသက်ခဏသတ်တယ်ဆိုတော့အကုန်ပါပဲဒါကြောင့်ခင်ဗျားတို့လူစုနေရင်းများတော့ဒီရုပ်စုကိုရှင်ရုပ်စုလို့ပြောတယ်မနာခေါင်းတော့မပြောဘူး။မနာပြောတယ်။မပြောဘူး။အမေကတည်းကလူကြီး။ညကအောင်တယ်။ဘယ်လိုကြီးတော့အဘရကမပြောတော့ဘူးနာ။ဒီအဘရကသတ်သတ်တယ်။မနာသူကအောင်တယ်ဒုက္ခအရုံမအောင်။မနာပြင်းလာစံပြီးမှလည်းနိုင်တော့မ
ဘုရားလို့ညမလာမင်းနေဥစ္စမလာမင်းနေဥပဒ္ဒံမင်းနေခန္ဓာငါးပါးရှိတယ်တရားမှာမှန်ပါပါဥပဒ္ဒံမှာဟုတ်မှန်ပါညမလာအခုလည်းဉာဏ်ဉာဏ်ပဲဉာဏ်ဉာဏ်မှာငါတို့ခြေနဲ့တောင်းမှာစာရင်းနဲ့တောင်းမှာမှန်ပါဟုတ်ဘူးအဘောခေါ်နေတော့ဘာမှမပြောလို့ဆက်ဆံတာကျုံတဲ့ခုလေးနဲ့မှန်ပါဘူး။ဒါကအဘိဓိကလာနေတော့ပြောလိုက်။တောင်းမှန်ငါလေးမြဲတဲ့ပြုကလာခဏနားတော့မှန်ပါဘူး။ဒါစီကြောင့်နားပါမလားလို့ဆိုတော့မှန်ပါဘူး။အနာဘူးနောက်တော့တောင်းပါမလားတော့မှမထားတော့ဘူးပတ်တတ်မှာပဲ။မှန်ပါဘူး။ဒါတဲ့လို့ဆိုတော့ဒီကရောက်ပါတော့။တောင်းပါမလား။ငါ့ပြောလို့တောင်းပါမလား။ဘာမှတော့ပြောရမယ်။အနာဟောကခဏတော့ပြုကြရတဲ့အချင်းနဲ့မှအတိအကျအနာကုနေတာလားမှန်ပါဗျာဝိညာဉ်ကလည်းနောက်ကြည့်ကြလားမှန်ပါဗျာမှန်ပါဘူးလားမှန်ပါဘူးအဲ့ဒါကြောင့်ခင်ဗျားတို့အခွင့်အရေးစက်ကြမှာရှင်တဏှာမသတ်လို့ရှိရင်ဘယ်နည်းနဲ့မှဆက်မကြက်ဘူးမှန်ပါဗျာညပါညပါဘောပါဗျာပါပါတော့ဒါကြောင့်ဒီခဏငါပါဒီတော့ကြာစုပ်အများတို့မသိဘူးဆရာလည်းပတ်လို့ရှင်ခန္ဓာနဲ့နေလို့ဆရာခန္ဓာသက်လို့ပဲဒီကြောင့်ရပုဂ္ဂိုလ်ခန္ဓာသင်္ကပ္ပုဒ်ကိုကြားမှာမှန်ပါဘောကြားဟုတ်အဲခင်ဗျားတို့အလိုလိုသေးတာမသာတော့ဖြစ်ပါဘူးမှန်ပါဖြစ်ပါမဖြစ်ပါဘူးဒီခန္ဓာငါးပါးတော့ဘာမှမဟုတ်ဘူးအနာဘောရကအာရုံပြလိုက်တော့ခါကျတော့ဓမ္မကငြိမ်းချမ်းရရကြတယ်မရပါဘူးမရပါဘူး။ဩော်ဒါကျင်းသူတို့ကငါတို့သူတောင်းလိုက်တော့ခါကျတော့ခန္ဓာငါးပါးရောက်တာကငါတို့ခါကားလာတယ်ငါတို့ကလုံးပြုံးနေပြုံးနေစင်းလို့ရတယ်ခင်ဗျားတို့ကဆင်းတော့ဘောတတ်တယ်မရပါဘူး။ခင်ဗျားတို့ကလည်းရတာမရပါဘူးသူတောင်းလိုက်တော့လက်ရမလားလက်ရပါဆိုတော့ဘုရင်လက်ရခေါ်လာတော့ငြိမ်းတော့ဘာသာရပါတယ်ဗျာစစ်မှရှိရမှန်ပါဘုရားဟုတ်တယ်မျိုးစီးသေးတာလည်းမဟုတ်ဘူးနောက်ကျတော့ဒီတော့ပြင်ဒီတိုင်းကြရတာမှန်ပါဘုရားဘုရားဘုရားအဲ့ဒါဘုရားငါရတာတဏ္ဍာန်လဲရခုံမိပါလိမ့်မယ်တဏ္ဍာန်ဒုက္ခသစ္စာမဟုတ်ဘူးမှန်ပါဘုရားသစ္စာဒုက္ခဟောနေတယ်ခင်ဗျာမှန်ပါတဏ္ဍာန်ဒုက္ခသစ္စာမဟုတ်ဘူးလားမဟုတ်ဘူးအဲ့ဒါကဗာဓမ္မရကျန်သေးတယ်ဆိုတော့မသိဘူးတော့သိရမယ်ကျန်ဆံပါတယ်ဘုရားကမှလားတဲ့ခန္ဓာကြီးကသာလို့ပဲတော့ဒီဒီဘက်ဆရာအောင်တော့ကိုယ်ကလေးနဲ့ရင်းဆရာဒီညာကကုန်းတန်းပြီးကြတာပေါက်ပြန်မခံရဘူးဟုတ်လားအမှန်တရားခန္ဓာကြီးကိုခန္ဓာတော့အလားတော်လေးတော့ငါပြင့်နေပြီဟုတ်လားကိုယ်ကလေးကတော့ဘယ်လိုလဲဆိုအန္တရာယ်ရတော်လူသွားများဖြစ်ပြီးလည်းကြည့်လို့မကြည့်ပါဘူးဘာကြည့်ကြလဲညာနဲ့ပြည့်တဲ့ပုဂ္ဂိုလ်ကလူရရတော်လူကြည့်လို့ခန္ဓာငါးပါးလက်ကံကောင်းခြင်းဒီလိုဝင်ရမှာသူမကြည့်ချောက်ဘူးမှန်ပါသူကမကြည့်ပါဘူးငါလည်းဆိုညုံ့မှရှိတဲ့အစာလို့စားတာဘောတော့ညုံ့နေတယ်မှန်ပါညုံ့ရှိတဲ့အစာလို့စားတာတန်ကောင်းအောင်မှန်ပါမှန်ပါကံကောင်းတာကဘယ်ဘယ်သူကတော့မိတာသူကတော့မိတာဟောငါကတော့ဆင်းတယ်ကံကောင်းတယ်ဆင်းတယ်ငါတော့ဘာဘူးကိုရရတာကဘာဒီကနေ့ကံကောင်းတယ်ဆင်းတာငါဟောရတာသူတန်းကြာငါကမဟုတ်ဘူးခန္ဓာငါးပါးတမှာတယ်ဘုရားနေမှန်ပါဘူးမသိကြဘူးလားသိကြပါလားအဲ့ဒါကြောင့်ဆင်းရတယ်ဒီကလေးဆံတွေပြောတယ်မလွဲတာပေါ့ဒီမှန်ပါဘူးသက်ပါမလွဲပါဘူးဒီကလေးဆံတွေလည်းမဟုတ်ဘူးပြောလို့ရှိရင်မလွဲဘူးမှန်ပါဘူးဘာကြောင့်လဲဆိုတော့အဲဒီရောင်းနေဒီလိုပဲနဲ့ဒီလိုဒီလိုကစဉ်းနေတဲ့အခန်းထဲနဲ့ဒီလိုရင်းနေတော့ဆိုတော့တော်ပြီပါဘူးဘာပါဆက်ရရအောင်မို့စဉ်းတော်သေးတာလားတဲ့ဒီပတ်စံကြောင့်ဒီပတ်စံကြောင့်ဘာတော်ရမလားဆက်ရရတယ်ဆိုရင်ခန္ဓာကြီးတော့လောက်တော့ဆိုတော့တော်ပြီဆိုတော့ဘုရားမလားအခုတော့ဒီလိုတော့နိုင်ကြသလားဒီပတ်စံရောက်ပြီဆိုတော့တော်ပြီလို့ဆိုတာဒီပတ်စံကတော်ပြီလို့ဆိုတော့ဒီမှာကြည့်ရတယ်နော်။ငါးရံပါရမအဆုံးလို့ပြတ်မှန်ပါဗျာ။ဘယ်နဲ့ပြန်လဲ။ငါးရံပါရမအဆုံးလို့ပြတ်မှာ။ဒီလိုပြတ်နေမှာမဟုတ်ပါဘူးဗျာ။ရုံးကြရုံးကြအဲလိုလားမသိဘူးသိတယ်ဆိုတော့သက်ဆိုင်မှာမရ။မှန်ပါဗျာ။ဟုတ်။ဟောပါဦးသက်ဆိုင်မှာသက်ဆိုင်မှာရတယ်။မရပါဘူး။
မရတော့ဘူး။မရဘူးကာရပါလို့နဲ့ဒီလိုကြောင့်ဒီကောင်းမနာလာပါလာပါကြီးခေါ်နေမှာပဲမနာတန်တဲ့ပါတန်တဲ့ပါကြီးဟုတ်လားခေါ်နေမှာပဲဆိုတော့ပေါ်ကြပေါ်ပါဦးကျောင်းကြီးရဲ့အခုဒီကျောင်းမှာတော့နံပါတ်မှာသူပြည့်စင်ခေါ်မှာပဲမနာကခေါ်မှာခေါ်မှာနေတာဆက်ခေါ်နေမှာမှာတော့နံပါတ်မှာသူပြည့်စင်ခေါ်မှာပဲမနာကခေါ်မှာခေါ်မှာနေတာဆက်ခေါ်နေမှာဘယ်မှာမင်းတန်နေကြီးပါလားအမှန်တော့မိုက်တော့တာနဲ့ဆက်ရတယ်ကခင်ဗျားတို့ကမိုက်တာပေါ့ပါဘူးခင်ဗျားတို့ကံနာရှိတာဝိဇ္ဇာကမိုက်မှန်လားဒုက္ခကြီးအမှန်ဒုက္ခဒုက္ခသင်္ကြန်မှန်လားဥစ္စာကမိုက်မှန်လားပေါ်လားပေါ်လားဒုက္ခကမိုက်ဝိဇ္ဇာဥစ္စာဝိဇ္ဇာကမိုက်တော့သူပါလိတော့ပဲဒုက္ခကဒုက္ခဒုက္ခဆိုတာအမှန်နာမသိခြင်းဝိဇ္ဇာဝိဇ္ဇာပဲဟုတ်လားသူတလုံးမဟုတ်ဘူးမှန်ပါပြန်လာပြန်လာဒါကြောင့်ကံရစွာဝိဇ္ဇာသနာကပေါ်လေပေါ်ပါတယ်ပေါ်ဘူးရမယ့်အောင်လုပ်နေတာပဲဘုရားကပေါ်ပုံနာဒီလိုပေါ်ပုံနာဒီလိုပါတယ်ဒီလိုလေးကတော့ဆောင်းတိုင်းကြည့်လို့တင်နာမအဆုံးနဲ့ဒီဘောကသူလောက်တာမှန်လားဟုတ်ပါလားဟုတ်ပါလားတင်နာမအဆုံးဒီဘောကလာတာဒီဘောကဒီဘောကလာတာဒါကတော့တော့လည်းဒီလေနံပတ်ပေါ်တယ်ဆက်လို့ပြန်ထွန်းတာဒီဘောကလာဒီဘောလောက်ထားတယ်ဆိုတော့ဓမ္မတို့တော့ခုပါတယ်ဒါကဝိဇ္ဇာကဝိဇ္ဇာမဖြစ်ဖြစ်ကလည်းပတ်လို့ဒီဃာမကြီးဘုရားဒုက္ခဒုက္ခမသိတဲ့ရဲ့ဒီမင်းကြီးရောက်တယ်ဘာလို့ပါလို့ကြာဒီမင်းကြီးရောက်တယ်ဒီမင်းကြီးရောက်တယ်ကြာတယ်ဒီဃာမကြီးဖြစ်တယ်ဘာလို့အဲ့တော့ငါတို့ကဒီငါတို့သက်သေကိုဖြစ်တဲ့ရှိပါဖြစ်တဲ့ရှိပါဆိုရင်စံကျဲကြရင်းသေးထားတဲ့သာဒီမင်းမှန်ပြီမနာသူကတက်တယ်ကသူကမတက်ဘူးကိုကတက်ပါမနာဆိုတော့လက်မနာသူကတော့တက်မှာပဲမနာသူကမတက်ဘူးကိုယ်ကိုယ်နဲ့တက်လို့ရတယ်ကျင်းကျင်းဒီလိုဆုံးတယ်ကျင်းဘဝကကိုယ်ပြတော့မှနောက်ပြန်ပြန်မနာနမောတေဆံဘဝနဲ့တော့တာခန္ဓာလေးလာလို့ရှိရင်ဒုက္ခလာအောင်မနာပါလာလို့ပါလာလို့ရှိရင်ငါမကတော့တက်တော့တက်တာများတော့မော်ရင်းကလဲသွားတယ်ဆုံးအဆုံးရှိသွားတယ်ကိုယ်စိတ်ကနေကိုယ်စိတ်နဲ့ပတ်တိုင်းကခင်ဗျားဘာဖြစ်လို့လဲမှန်ပါဘာမှဖြစ်တယ်ဒါလို့ပြောပြမှန်ပါတယ်ဆက်တယ်နှိပ်စက်တာမှန်ပါဟာခင်ဗျားဆရာကြီးကြီးတွေလည်းဒုက္ခဖြစ်တယ်ရှင်လည်းမှန်ပါဆက်ကြတရားမမတတ်သေးတာဘူးလေလို့ပြောချင်းတော့လောက်တာမဟုတ်ဘူးလားမဟုတ်ပါဘူးအဲ့ဒါလည်းသာဘူးရတာလည်းနောက်ဆုံးတော့ဘွားကမထူပါဘူးကွာတော့ဆုံးများလာလူကြီးမနေတော့ပါဘူးဒီစိတ်တိုင်းပြန်ပါလားမှန်ပါတော့ပါပါတော့ဒါကြောင့်သစ္စာတရားဟာပါစစ်တာဒုက္ခဒုက္ခအဲဒီကပုဂ္ဂိုလ်ဘာလို့တက်လဲငါကငါကငါကငါမနေတယ်ပတ်တယ်ဘာလို့လဲပါပါဒါကြောင့်ကျန်တဲ့ခန္ဓာ၅ပါးကမတတ်မှလည်းပါတယ်မပါဘူးပြန်ဒါကြောင့်ခန္ဓာ၅ပါးကိုခင်ဗျားတို့သိသေးလို့ဒါကမှသုဒ္ဓရပ္ပသင်္ခပုဂ္ဂိုလ်သံဃာလက်ရသံဃာနော်တပည့်ရသံဃာအခုတော့ဆွတ်ရတဲ့သူပါအဲ့ဒါမျိုးဖြစ်တဲ့ပုဂ္ဂိုလ်မှန်ပါလားသံဃာပုဂ္ဂိုလ်ကသုဒ္ဓရပ္ပသူပါမှန်ပါလားသံဃာပုဂ္ဂိုလ်များလားသုဒ္ဓရပ္ပသူပါသုဒ္ဓရပ္ပသူပါမယ်ဆိုတော့သကုံသပ္ပသံဃာလည်းပြည့်ကြတယ်နော်အဲ့ဒါကြောင့်မကားငန်းလိုရတဲ့ဆံခန္ဓာ၅ပါးပါသူငါသိစေရလေပြောလို့မဆူခါကြလာတာသမလို့လာတာကွာအဲ့ဒါကြောင့်မင်းကခန္ဓာငါးပါးဝရကပေါ်ရှိတယ်ကွာဟုတ်လားဒါကလည်းရှိတာပတ္တတ္တပုဂ္ဂိုလ်ရှိတာဟုတ်လားဆိုတော့ဓမ္မကတော့မဟုတ်ရှိတယ်သူရင်းသူရင်းနဲ့ပဲခန္ဓာပေါ်မှာသင်္ကြန်တော့ဓမ္မသုံးခုလုံးသူမှန်လားဓမ္မဓမ္မရူပဓမ္မနဲ့အရူပဓမ္မအကုန်လုံးမသေးတဲ့ကဘဝဓမ္မရူပဆိုတော့အဲ့မှာဒီသူ့ရမှတ်တယ်ဒါကဒီကမှဖြစ်တဲ့ဆုံးဆိုတော့စိတ်အဆုံးပါဘုရား။မှန်ပါဘူး။သဘောပါဗျာ။ဟုတ်ပါဘူး။ဒါလည်းရှိရမှာလဲဆိုတော့သမာဓိရှိတာ။မှန်ပါဘူး။အဲဒါကလည်းဒါကလည်းတော်ရှင်သမရုံဆိုတော့ဘုခန္ဓာလည်းပါ။တတ္တတရားမှာတော့ဘုရားရှင်အန္တရာယ်ရှင်းတဲ့တရားတော့မရှိဘူးဆိုတာသုံးလို့ပါ။မှန်ပါဘူး။ဘာသာရေးလို့ဆိုတတ္တတရားရှိတယ်။တတ္တတရားကိုရှိတယ်ဆိုတော့လုတ်ပစ်တယ်ဆိုတာပတ်တော့
ဝေဒနာလည်းကျန်လာတဲ့ကိစ္စလည်းမိတ္တေတိသတ်တော်မှာဟုတ်လားသူကမကြည့်မကြောက်ဆက်လာနော်သတ်တော်လက်တော်မျိုးမှတ်တယ်ကလည်းခဏခဏမိတ္တေမှားတယ်ဆိုရင်သတ်တော်လက်တော်မျိုးလည်းအနာရိုးလေးကပူရဲလေးကြောင့်လည်းပြင်းနေလာတော့တတ်တော့တတ်တော့မလို့လာတဲ့ဥစ္စာတွေဒီကဲကျောင်းသားကဆင်းနေဒီများကြောင့်မဟုတ်ပါဘူးကိုလူပါပဲဒီကဲကျောင်းသားဆိုတော့ကိုလူပါပဲကိုလူပါပဲဆိုတော့အဲ့တော့သူတို့ကလူလူလာတာကခမားတို့ကကိုခေါ်နေခေါ်တော့ခေါ်တော့ခေါ်လို့ငါတို့ဒီဘဝမှာသူတို့ပြည့်အောင်လုပ်လို့လုံးပါမှန်ပါမှန်ပါဒါဆိုတော့ခမားတို့ကအဲလူကရပါဘူးဆိုတော့အနန္တဘုရားကိုကြိုးစားတယ်အဲဒီတို့လာပြီးဒီကလာသဘောင်းနေဆိုတော့သူလူချင်းနေရဘူးသူတတ်လို့မဆုံးဘူးနားဆင်းလူချင်းနေနားချင်းနေတော့ဇဘာချင်းနေတော့သူတတ်ရတယ်ခင်ဗျာမဆုံးပါဘူးဒါတော့ကျွန်တော်သူတတ်ရတယ်အဲဒါတော့မကားလို့ဆောက်ဖို့ပြီးတော့မှမလာမလို့မလာသမဂံဝေဒမယအဇံကိုရနေဝေဒမယဥရမဂံဝေဒမယဒါသာအရေတော့ခေါ်တယ်နာမှန်ပါဘူးအနန္တဘုရားကတတ်တာမှအမှန်ကိုမှန်ပါဘူးသူကတဲ့ဥတ္တဖဲဆိုလို့ဆိုဟောဥပ္ပုဒ်ကလည်းဘာလုံးနေသူကဟုတ်ဘူးလားအခုတော့သူကိုယ်ကတတ်လို့သူကမှန်ပါဘူးဒါကလည်းအခုမှမရောက်တကယ်တတ်တာကတော့ဘုရားဆန္ဒပါဘူးအဲဒါကအနန္တဘုရားသူတော့ရှားလို့နာရကိုယ်လေးကလေးသိနိုင်လို့ကျင့်ဝင်နဲ့ဆက်နိုင်ဆက်ပြီးသိသာရမှန်ပါသဘောပါကြပါဘုရားဝိနည်းကြည့်တော့ပါဘာ